ပါကစ္စတန်ဝန်ကြီးချုပ်ဟောင်းအမရခန်ဖမ်းဆီးခံလိုက်ရပြီးတဲ့နောက်သူ့ကိုထောက်ခံသူတွေဒေါသတကြီးနဲ့ဆန္ဒပြနေကြတာကြောင့်မြို့တော်အစ္စလာမဘတ်နဲ့ပြည်내၄ခုမှာလုံခြုံရေးထိန်းသိမ်းဖို့အစိုးရကစစ်တပ်ကိုတောင်းဆိုနေပါသေးတယ်။ဆန္ဒပြပွဲတွေအတွင်းမှာလူတူတော်များများအသက်ခံရပြီးတော့ထိခိုက်ဒဏ်ရာရသူတွေလည်းအများပြားရှိတယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေတာပါ။နိုင်ငံရေးတင်းမာမှုတွေကြားဩဇာအာဏာကြီးတဲ့ပါကစ္စတန်စစ်တပ်ဘလို့ရက်တည်မလဲဆိုတဲ့အပေါ်မှာလည်းမေးခွန်းထုတ်နေကြပါသေးတယ်။ VOA ပါကစ္စတန်ဘျူရိုအကြီးကဲဆာရာဇာမန်ပေးပွဲသွင်းလာကိုဦးသိန်းထိုင်ဦးတင်ဆက်ထားပါတယ်ရှင်။ပါကစ္စတန်ရန်ပြည်သူစစ်တပ်ဖွဲ့ကဝန်ကြီးချုပ်အင်မရန်ခန်ကိုအင်ကာနေကဖမ်းဆီးလိုက်တယ်ဆိုရင်ပဲသူ့ကိုထောက်ခံသူတွေရက်ဆက်ဆန္ဒပြနေကြပါလေ။အင်မရန်ခန် गिरफ्तारी ချီကမ်းနာဒါဂျ်ကာနူနီဒါ။ခန္ဒါဟာဖွဲ့စည်းပုံနဲ့မညီတယ်လို့တရားမဝင်ပါဘူး။ကျွန်တော်တို့မနေ့ကတည်းကဆန္ဒပြနေကြတာပါ။သူလွတ်မြောက်တဲ့အထိကျွန်တော်တို့ဆက်ပြီးဆန္ဒပြကြမှာပါ။အစ္စလာမဘက်မြို့တော်မှာရဲတွေကဆန္ဒပြသူတွေကိုမျက်ရည်ကိုဘုံးတွေသုံးလူစုခွဲနေပါလေ။လုံခြုံရေးအခြေအနေပိုဆိုးလာတဲ့အတွက်တိုင်းပြည်နေရာတဝက်မှာလုံခြုံရေးထိန်းသိမ်းပေးဖို့စစ်တပ်ကပါကစ္စတန်အာဏာပိုင်တောင်းဆိုနေပါတဲ့ဝန်ကြီးချုပ်အီမရန်ခန်ကသူ့ကိုလုံခြံဖို့တိုင်းပြည်ရဲ့ထိန်းသိမ်းထောက်လှမ်းရေးအရာရှိသူပူးပေါင်းကြံစည်နေတယ်ဆိုပြီးအဖမ်းမခံရခင်လေးမှာပဲထပ်ခါတလဲလဲဆွဆွဲပြောဆိုပါတဲ့တသက်အထောက်ထားတော့ပြသခဲ့ခြင်းမရှိပါဘူးဒီလိုဆွဆွဲချက်တွေထွက်လာပြီးနောက်သူ့ကိုလက်စားမှုနဲ့ဖမ်းဆီးလိုက်တာပါအီမရန်ခန်ရဲ့ပါတီခေါင်းဆောင်တွေကတော့သူဟာစစ်တပ်ကိုစန့်ကျင်ပြောဆိုခဲ့ခြင်းမရှိဘူးဆိုပြီးငြင်းဆိုနေပါတယ်။ Every organization has people who do wrong. ဖွဲ့စည်းတိုင်းမှာအမှားယွင်းလုပ်တဲ့သူတွေရှိနေပါတယ်။ဒါတွေကိုဘယ်သူဘယ်ဝါဆိုပြီးတော့ဖော်ထုတ်ပြောဆိုတာကအဲ့ဒီအဖွဲ့အစည်းကိုမေးခွန်းထုတ်တာမဟုတ်ပါဘူး။အဲ့ဒီအဖွဲ့အစည်းကိုယ်တိုင်ကဥပဒေရဲ့အထက်မှာရှိတယ်လို့မသတ်မှတ်ဘူးဆိုရင်ပေါ့။ဆန္ဒပြတဲ့သူတွေဟာစစ်တပ်စောင့်ဦးတွေကိုကျူးကျော်ဝင်ရောက်ခဲ့တာကြောင့်စစ်တပ်ကစန့်ကျင်တဲ့လုပ်ရက်တွေစီးအောင်လှရှားနေတယ်လို့စစ်တပ်ဘက်ကပြောဆိုဆွဆွဲနေပါတယ်။အာဏာယူသွင်းနေတဲ့အဖွဲ့အစည်းဆိုပြီးတော့လဲဆွဆွဲဝေဖန်ပါတယ်။နိုင်ငံရေးလေးလောက်သူတွေကတော့ဝကြီးချုပ်အီမရခန်ကပြီးခဲ့တဲ့နှစ်သူယာဒူးကထုတ်ပယ်ခံရပြီးနောက်ပိုင်းစစ်တပ်ကလူသိရှင်ကြားဝေဖန်ပြောဆိုလာခဲ့ပြီးဒီလိုအစမပြေမှုတွေကြောင့်စစ်တပ်ဘက်ကရွေးချယ်စရာသိမ့်မရှိခဲ့ဘူးလို့ပြောဆိုပါတယ် even less ဒီလောက်ကြီးကျယ်ဆိုးရတဲ့အခြေအနေမဟုတ်ဘဲနဲ့တော့စစ်တပ်ကဝင်ပြီးထိန်းသိမ်းတာတွေရှိပါတယ်ဒါပေမဲ့အခုစစ်တပ်ကဓာတ်ရိုက်ဝင်ထိန်းတာမျိုးမလုပ်တာကတော်တော်လေးအငင်းပွားစရာရှုပ်ထွေးတဲ့အခြေအနေပါပါကစ္စတန်ပြည်သူအလုံးကစစ်တပ်ကဝင်တာကိုထောက်ခံတာတော့မဟုတ်ပါဘူးဒီအခြေအနေမှာခုထိတော့စစ်တပ်ခေါင်းဆောင်တွေအနေနဲ့အာဏာဝင်ယူမဲ့အနေအထားမဟုတ်ဘူးလို့ပဲမြင်ပါတယ်အစိုးရအဖွဲ့ဝင်ဝင်ကြီးတွေကတော့အင်မရခန်ကိုဖမ်းဆီးလိုက်တာကိုကာကွယ်ပြောဆိုနေပါတယ်။အင်မရခန်ကိုထောက်ခံတဲ့စန္ဒပြသူတွေဟာအကြမ်းဖက်ပြီးပါကစ္စတန်ပြည်သူတွေနဲ့နိုင်ငံတော်ကိုဆန့်ကျင်တာလို့ဆွဆွဲဝေဖန်ပါတယ်။ပါကစ္စတန်နိုင်ငံရဲ့အခြေခံအဆောက်အဦနိုင်ငံတော်ပိုင်ပစ္စည်းတွေကိုပြစ်မှတ်ထားတိုက်ခိုက်နေတာလို့ပြောဆိုသွားပါတယ်။လူထုထောက်ခံမှုခိုင်မာရတဲ့နိုင်ငံရေးခေါင်းဆောင်တယောက်ကိုဖမ်းဆီးလိုက်တဲ့အတွက်ပါကစ္စတန်စစ်တပ်အပေါ်မှာမကျေနပ်မှုတွေမီးထိုးပေးသလိုဖြစ်လာနေပါတယ်။ပါကစ္စတန်ဝန်ကြီးချုပ်ရှာဗက်ရှရစ်ကတော့ဒီဖမ်းဆီးမှုဟာနိုင်ငံတော်ရဲ့ရန်သူတွေကိုဥပမာပေးပြစ်ပေးရေးယူတာဖြစ်တဲ့အကြောင်းတိုက်ပြည်တော်ကိုပြောကြားတဲ့မိန့်ခွန်းမှာထည့်သွင်းပြောဆိုသွားကြပါခင်ဗျာ။